ဘုန်းကြီးကဟိုပြင်ဥလင်ကလေးကနှစ်ရက်သုံးရက်ရှိပြီစကားပြောလိုက်တိုင်းသွန်းဝါလိုက်တိုင်းပဇောင်ကိုသွားကသွားသွားပြီးထိနေတယ်ဒါကြောင့်စကားလည်းပြပြသားသားလည်းမပြောနိုင်ကြားရလည်းပြောလို့မရဘူးသွန်းဝါပြန်လည်းညာဝါရတာဒါနဲ့မနေ့ကအဲ့ဒါကြောင့်မလို့ပြီးခဲ့တဲ့နေ့တွေကတရားဟောလို့မရဘူးမနေ့ကတော့သွားဆိုင်ဆရာဝန်စီသွားပြီးတော့သွားပြတော့အန်သွားတစ်ချောင်းကနည်းနည်းတစ်ချမ်းလေးထိတ်ကပဲ့ပြီးတော့သူကပဲ့ပဲ့သွားလိုက်တာပေါ့လေပဲ့သွားတော့ကျန်တယ်လေးကတစောင်းလေးချမ်းကျန်းနေတယ်ကျန်တော့ဝါးတဲ့အခါကျတော့ตั้วจังไงญีญีไม่ถี่เว้เนี่ยไอ้ตะช้ามาเว้ตั้วๆถี่พี่แล้วประสงค์ถี่เนี่ยมะเนี่ยก็ตั้วไซเสียอารมณ์เปลี่ยนไปไล่ไปแล้วตั้วไซเสียตะบี้กว่าดร.เซิงชวยอารมณ์เปลี่ยนไปลูกต่อตั้วไปแล้วเปียวลูกยะตั้วไปแล้วหัวลูกเลยยะแล้วก็ยะไปอศีลตั้วมามาအဲ့ဒါကြောင့်ဒီကနေ့တော့တရားနည်းနည်းပါးပါးချီးမြှင့်လို့ရပြီအသက်81နှစ်သွားမကြိုးသေးပါဘူးဒါပေမဲ့သွားပဲ့နေသွားသွားတော့ပဲ့နေတယ်ကြိုးတော့ကြောင်းမှမကြိုးသေးပါဘူးအဲ့ဒါနည်းနည်းလေးဟိုတတိထာဒီဇာရဘောလေအခုသီလယူရာမှာအဒိဏလို့ဆိုတာပါနေပြီတဲ့နော်အဒိဏမဟုတ်ဘူးအဒိဏနာငယ်ရေးချက်ပါတယ်အဲ့လိုမှမှန်တယ်အဒိဏဒါနာဝေရမဏိသိက္ခာပရံသမာရိယာမိအဒိဏကတော့ဟိုရှိကြတဲ့ကဆိုလာကြတော့အဲ့ဒါကြောင့်နှုတ်တက်နေတာအဒိဏဒါနာဆိုရင်အတိတ်ကပြောင်းမြန်ကိုဖြစ်သွားတယ်မြန်မာမှာအဒိဏဒါနာမှာအတိတ်ပဲမှန်တယ်အဒိဏဒါနာမပေးသောပစ္စည်းကိုယူခြင်းအရှင်မပေးသောပစ္စည်းကိုယူခြင်းအဒိဏဒါနာအဲ့လိုမဟုတ်ဘဲနဲ့ဒိဏမှာရေးချကိုဖြုတ်ပြီးတော့အဒိဏဒါနာဆိုရင်ဘလို့အဓိပ္ပာယ်ဖြစ်သွားတယ်လဲဆိုနားထောင်ကြည့်မပေးအရှင်မပေးသောပစ္စည်းကိုပေးခြင်းတဲ့အဲ့လိုဖြစ်သွားတာရေချကိုဖြုတ်လိုက်အရှင်မပေးသောပစ္စည်းကိုပေးခြင်းလို့အဓိပ္ပာယ်ဖြစ်သွားတာအမှန်ဖြစ်ရမယ်အဓိပ္ပာယ်ကပါလေအရှင်မပေးသောပစ္စည်းကိုယူခြင်းလို့ဖြစ်ရမှာအဲရေးချလေးပြုတ်သွားတာ ਨੇ ပါဠိမှာကြတော့အရှင်မပေးသောပစ္စည်းကိုပေးခြင်းအဲတော့အဓိပ္ပာယ်ရှိသေးတာမရှိတော့ဘူးဒါပေမဲ့အများကဆိုတာတဏှိုင်ကလုံးလုံးပါပဲဟိုရှိအထက်ကျော်ကာယီကစပြီးတော့အဒိဏလို့လောက်ကြတော့ဒိဏနှုတ်တဲ့နေတော့အမှားကြီးဖြစ်နေအဲ့တော့ဒီမှာတော့မာနာသိလို့ရှိရင်မှန်တဲ့အတိုင်းတော့ဆိုရမှာပဲအမှားကိုပြန်ပြန်ရောက်မတော်မှာဒါပေမဲ့အခုတွေ့ရတာတော့ရောက်သွားတယ်အဒိဏဒါနာဆိုရင်လုံးဝမှားတဲ့အတိပဲမရှိဘူးအဒိဏဒါနာမှမှန်တယ်အဲ့ဒါမှအရှင်သည်မပေးအပ်သောပစ္စည်းကိုယူခြင်းလို့အတိပဲရတယ်ဒါကြောင့်အရာသကံနဲ့သူတစ်ပါးပစ္စည်းကိုမတရားယူခြင်းလို့တဲ့တယ်ပဲဘာသာပြန်ပေးလိုက်တယ်မတရားယူတယ်ဆိုတာပေးလို့ယူတာလားမပေးဘဲနဲ့ယူတာလားမပေးဘဲနဲ့ယူတာပါအဲအဲ့ဒါပြောတာသူတစ်ပါးဤပစ္စည်းကိုမတရားယူခြင်းနောက်ကိုဒိဏမဖြစ်ကြပါစေနဲ့ဒိဏအဲဂုဏဗျာကြီးကသောက်တည်တယ်လဲဒိဏလို့နာနာငယ်မှာရေးချနေပါတယ်
ဒါပေမဲ့ပြောတာဘုန်းကြီးတို့ဆယ်ကမကပါဘူးဒီဓမ္မရောအောက်မှပြောတာတော်ကြံပြန်ရောက်သွားရင်တော်ကြံဒုံရင်ပြန်ရောက်သွားရင်လည်းဖြစ်သွားတယ်အဲ့လိုအစဉ်အလာအမှားတွေတော်တော်များတယ်သတိမမှုကြတော့မှားမှန်မသိအချို့ကလည်းပဲကိုယ်မကျွမ်းကျင်တဲ့ဘာသာစကားမှားမှန်မသိအဲတန်ဃာတော်တချို့တန်ဃာတော်တွေကလည်းဒီတိုင်းပဲအဒိဏပဲအဲ့လိုပေးနေတော့ဒါပဲအမှန်လိုလိုဖြစ်သွားတယ်အမှားကြတော့ပါဖြစ်သွားအမှန်ဖြစ်သွားတယ်အဲ့လိုဖြစ်သွားတယ်အဲ့ဒါတော့သတိထားကြဖို့ဒီတော့ဘုရားတရားသံဃာတိဟုသောအာကုယ3ပါးနှင့်တကွအာကုယ3ပါးဆိုတာတရဏဂုံ3ပါးပြောတာတရဏဆိုတာအာကုယဂုံကယုံကြည်စိတ်ကချင်းတရဏဂုံအာကုယဟူ၍ယုံကြည်စိတ်ကချင်းယုံကြည်စိတ်ကတဲ့စိတ်အာကုယပဲလို့ယုံကြည်စိတ်ကတဲ့စိတ်တရဏဂုံဒါကြောင့်ဗုဒ္ဓံတရဏံကိစ္ဆာမိမြတ်စွာဘုရားကိုအာကိုရာဟူ၍ယုံကြည်စိကပ္ပာဤဆိုတာတရဏဂုံခေါ်တယ်တရဏဂုံဓမ္မံတရဏံကိစ္ဆာမိမြတ်စွာဘုရားဤတရားတော်မြတ်ကိုအာကိုရာဟူ၍ယုံကြည်စိကပ္ပာဤတရားတရဏဂုံတရားတော်ကိုအာကိုရာပဲလို့ယုံကြည်တယ်သံဃံတရဏံကိစ္ဆာမိမြတ်စွာဘုရားဤတပည့်သာသံဃာတော်မြတ်အပေါင်းကိုအာကိုရာဟူ၍ယုံကြည်စိတ်ကပ်ပါ၏အဲ့ဒါတရဏဂုံ၃မျိုးအာကိုရာပဲလို့ယုံကြည်စိတ်ကပ်ခြင်း၃မျိုးလို့အဓိပ္ပာယ်ရတရဏဂုံ၃ပါးဒါတော့ဘုရားတရားသံဃာတိဟုသောအာကိုရာ၃ပါးနှင့်တကားအင်္ဂါ၉ပါးနှင့်ပြည့်စုံသောဥပုပ်သီလတော်မြတ်ကိုရည်သေးစွာခံရစောက်ပြီးပြည့်၍ပညာရှိသတော်ကောင်းတို့နှင့်သာတွေ့ကြုံဆုံစည်းပေါင်းသင်ဆက်ဆံရ၍ပညာရှိသတော်ကောင်းတို့ဟောပြောသောတရားမှန်စကားမှန်တို့ကိုနာခံမှတ်သားရသဖြင့်ပညာရှိသတော်ကောင်းတို့ကျင့်ကြံနေထိုင်ကြသည့်အတိုင်းဆင်းရဲငြိမ်းချောသူတော်ကောင်းတရားတို့ကိုကျင့်ကြံပွားများကြိုးစားအားထုတ်နိုင်ကြသဖြင့်ဆင်းရဲခတ်သိမ်းငြိမ်းရာနိဗ္ဗာန်ကိုလင်းမြန်စွာဆက်ရောက်ပြီးမြင့်မောက်ပြုပါလို့ဤရှင်ဗျာဘဝတိုင်းဘဝတိုင်းပညာရှိသူတော်ကောင်းတွေသာတွေ့စဉ်ဆုံရင်ကြုံရင်ပါတယ်ပညာရှိသူတော်ကောင်းတွေသာအတူတကွနေခြင်းပါတယ်ပညာရှိသတော်ကောင်းတို့ပြောတဲ့စကားကိုပဲစကားကိုသာနာကျင်ကြားကျင်ပါလေပညာရှိသတော်ကောင်းတို့ရဲ့ကျင့်တဲ့အကျင့်ကောင်းအကျင့်မှန်ကိုပဲပညာရှိသတော်ကောင်းများလို့လိုက်နာကျင့်ကြံပွားများအထောက်လိုပါလေအဲဒါလို့သတော်ကောင်းတရားမိမိတဏ္ဏအမြဲတမ်းထားပြီးတော့အာထုံမှပဲကောင်းကျိုးချမ်းသာရတယ်အဲ့ဒီသူတော်ကောင်းတရားရဲ့ဆန့်ကျင်ဘက်ဖြစ်တဲ့မသူတော်တရားကိုနာကြားရလို့မသူတော်သဘောတရားတွေစိတ်ထဲမှာဝင်ပြီးမသူတော်တွေလှုပ်တဲ့မကောင်းမှုအကုသိုလ်အလုပ်လှုပ်ပြီးဆိုတော့ဆိုကြဆင်းရဲကြရတယ်။ဒါကြောင့်မို့သူတော်မဟုတ်သူယုတ်တို့နဲ့မြည်သည့်အခါမျှမတွေ့မကြုံမဆုံရပါလို့သူတော်မဟုတ်သူယုတ်တို့ပြောတဲ့စကားကိုမကြားရပါလို့သူတော်မဟုတ်သူယုတ်တို့ရဲ့သူယုတ်တို့နဲ့မပေါင်းသင်းမဆက်ဆံရပါလို့သူတော်မဟုတ်သူယုတ်တို့တရားကိုဘယ်အခါမှနာယူမှတ်သားယုံကြည်စိတ်မထားရပါလို့သူယုတ်မှန်နဲ့နေရပြီဆိုလို့ရှိရင်ပစ္စည်းတွေတောင်းလို့ပုံချမ်းသာပေမဲ့လည်းပဲအမြဲဆင်းရဲနေတာပဲဒါကြောင့်မို့ဟိုဘုရုပ်
အောင်ဆန်းနိုင်ငံရေးစကားပြောသလိုပေါ့ဘုရားကကျွန်တော်တို့ဘဝဟာလူရင်းဘဝဖြစ်ခြင်းဖြစ်ပါစေတဲ့လူရင်းလူနေလူရင်းလူစားလူရင်းလူပြောဆိုနေထိုင်ကြရင်ဖြစ်ပါစေလွတ်လပ်ဖို့ပဲလိုပါတယ်တဲ့လွတ်လပ်လို့ရှိရင်တော့အဲလူရင်းလူပဲနေရပါစေနေနိုင်ပါတယ်တဲ့မလွတ်လပ်ဖြစ်တဲ့လူရင်းကျဲနေမျိုးကတော့မနေပါရစေနဲ့တဲ့အဲ့ဒါလိုပဲဘလောက်ပဲအစာအသောက်အနေထိုင်ချွေရင်းနေချွေရင်းနေပင်သူယုတ်မှန်နဲ့တော့ဘယ်တော့ခါမှမဆက်ဆံမတွေ့ဆုံမပေါင်းသင်းမနေထိုင်ရပါလို့ဘလောက်ပဲချွေချုံငယ်ငယ်စားရတော့ရနေရထိုင်ရပါစေသူယုတ်မှန်နဲ့တော့ဘယ်တော့ခါမှသူယုတ်မှပြောတဲ့စကားကိုမကြားရပါလို့မနာရပါလို့သူတို့ဒီဥမာတို့ယူဆတဲ့အယူဆကိုဉဏ်ထဲမှာမသက်ဝင်ရပါလို့အဲ့လိုဆုတောင်းတာအမြဲတစေသူတော်ကောင်းနဲ့နေပြီးတောင်းစားရခြင်းစားရပါစေသူတော်ကောင်းနဲ့နေပြီးအိမ်အဆုပ်အငုပ်မှနေနေရပါစေသူတော်ကောင်းနဲ့သာတွေ့ဆုံဆက်ဆံပေါင်းသင်းရပါလို့လေအဲ့ဒါကချမ်းသာပါတယ်အဲ့ဒါဖရာအလောင်းတော်ကောင်းတွေတောင်းတဲ့စုဘာလနာပတ်သေးနာသူနေပါဠိနာနာသဟသံဝစီပါဠိနံလာပသံလာပံနာဂရေနသရောစီဘာလံလူယုတ်မှလူမိုက်ကိုနာပတ်သေးမတွေ့မကြုံမဆုံးရပါလို့နာသူနေသူယုတ်မှပြောတဲ့စကားကိုမနာကြရပါလို့ပါဠိနာသူယုတ်မှနဲ့သဟအတူတကွနာတံဝစေမပေါင်းသင်းမဆက်ဆံမနေထိုင်ရပါလို့ပါဠိနာသူယုတ်မှနဲ့အလပသံလပံစကားပြောဆိုခြင်းကိုနာဂရေမပြုရပါလို့တန်ထိုသူတို့သူယုတ်မှပြောတဲ့စကားကိုလည်းနာရောစေမနှစ်သက်ရပါလို့သူယုတ်မှပြောတဲ့စကားမှလည်းသူယုတ်မှကအပြောကောင်းရင်ကိုယ်ကလည်းပဲဝေဘညာကနည်းသေးတယ်ဆိုရင်သွားပြီးတော့သဘောကျရင်ကြနေတတ်တာဟုတ်အဲ့တော့အဲ့ဒါလို့လည်းသဘောမကျရပါလို့သူယုတ်မှပြောတဲ့စကားဟာအကျိုးမဲ့စကားဆင်းရဲယုတ်ချမ်းသူကြိုစင်ရဲ့အကျိုးကိုပေးမဲ့စကားတွေပဲလို့နားလဲသဘောပေါက်ပြီးတော့သူပြောတဲ့စကားကိုမယုံကြည်ရပါလို့မသက်ဝင်ရပါလို့အဲဒါဖရာအလောင်းတော်ကောင်းနေတောင်းတဲ့စုအဲ့ဒီစုဟာအရေးကြီးဆုံးပဲဘာလန္နပတ်သေးနသူနေဘာလိနနသဟသံဝတိဘာလိနံလာပသံလပံနာဂရေနာသရောစေအဲ့ဒီသူယုံမှနဲ့မတွေ့ကြုံမဆုံးမပေါင်းသိရပါလို့ဤဆိုတဲ့ဆူတောင်းကိုတခါပြောင်းမြန်လှမ်းပြီးတော့ဖရာလောင်းမြအမြဲတမ်းဆူတောင်းနေဒီရံပတ်သေးဒီသူနေဒီရံဒီရေနာသဟသံဝတိဒီရေနံလာပသံလပံတံဂရေတသရောစေဒီရန်ပညာရှိသရောကောင်းကိုပါဠိမှာတော့ဒီရတို့ပန္ဒိတာတို့ဆိုတာပညာရှိသရောကောင်းပညာရှိသရောကောင်းဆိုရင်ပညာရှိပြီဆိုလို့ရှိရင်သူတော်လည်းကောင်းတာပဲဒါကြောင့်ပန္ဒိတာကပညာလည်းရှိသရောကောင်းလည်းဖြစ်တဲ့ပုဂ္ဂိုလ်ကိုပန္ဒိတာဆိုတဲ့စကားလုံးကပြောတာထို့အတူပဲဒီရဆိုတဲ့စကားလုံးကလည်းပညာလည်းရှိသိဌာနှလုံးသားလည်းကောင်းတဲ့တော်ကောင်းကိုပဲဓီရလို့ပြောတာဒါအခုကတည်းကပညာရှိပေမဲ့တော်ကောင်းဖြစ်ခြင်းမှဖြစ်တာပညာမရှိတော့လည်းပဲတော်ကောင်းဖြစ်ခြင်းဖြစ်နေတာအဲ့လိုကြည့်တယ်ခြေကပဏိတာကတော့နှစ်ခုလုံးပြည့်စုံတာကိုဟောတယ်ပညာလည်းရှိတယ်သိဌာနှလုံးသားလည်းကောင်းတယ်ဒီရန်ပညာရှိသူတော်ကောင်းကိုပတ်သေးတွေ့ရမြင်ရကြုံရဆုံရပါလို့ဤဒီရန်ပညာရှိပြောတဲ့စကားကိုသူနေနာကြရပါလို့ဤ
ဒီရေနာပညာရှိသရောကောင်းနဲ့တဟအဓုရကွာသံဝစီပေါင်းဖို့ရှင်တွဲ၍နေရပါလို၏ဒီရေနာပညာရှိသရောကောင်းသရောကောင်းနဲ့အာငါပသံလပံစကားပြောဆို၍နေခြင်းကိုကြေပြုရပါလို၏တန်ထူပညာရှိသရောကောင်းပြောတဲ့စကားကိုရောစေစနှစ်လေးနှစ်သေးရပါလို့ဤပညာရှိသရောကောင်းပြောတဲ့စကားပဲမဲ့ကိုကဗီဇညံ့နေလို့အခြေခံမဟုတ်သုဒ္ဓမရှိဘူးဆိုရင်ပညာရှိသရောကောင်းပြောတဲ့စကားအကောင်းထင်ញမထင်မဲ့မထင်ញမှုမထင်မှုဆိုလို့ရှိရင်ဒီစကားကိုမနှက်သက်နိုင်ဘူးပေါ့ကျွဲပါဆောင်သည့်သဘောမျိုးပေါ့ယသမနာတရားစကားပြောတဲ့သဘောမျိုးပေါ့နားမလဲတော့ဒီစကားကိုကောင်းတယ်အကျိုးရှိတယ်လို့မမှတ်ယူနိုင်ဘူးညာနဲ့မှမသက်ဝင်နိုင်ဘူးအဲ့ဒါလို့ဖြစ်ခြင်းဖြစ်တတ်တယ်တဲ့ဒါကြောင့်အဲ့ဒါလို့မဖြစ်ပြရစေနဲ့ဗီဇကကောင်းပြီးတော့ပညာရှိသူတော်ကောင်းပြောတဲ့စကားမှန်သမျှအကျိုးရှိတဲ့စကားဖြစ်ကြောင်းကိုညာနဲ့မှသက်ဝင်ပြီးတော့သိမ့်ပိုက်ထားရပါလို့ဤတံဂရေတံသရောစေယတံသထုပညာရှိပြောသူတော်ကောင်းပြောတဲ့စကားကိုလေရောစေယနှစ်သက်နိုင်တဲ့အသိဉာဏ်ရှိရပါလို့ဤအဲဘုန်းကြီးကအဲ့ဒီသူတော်သိတဲ့ဘောကြတာဘာကြောင့်လဲဆိုတော့သူယုံမှန်နဲ့ပေါ့အမတန်ဆင်းရဲလွန်လွန်လို့ပေါင်းရင်ဖြစ်စေတွေ့ရင်ကြုံရင်ဆုံရင်ဖြစ်စေအဲခုနဟိုရင်ဘုချုပ်ပြောသလိုပဲတောင်းစားခြင်းစားရပါသေးအဲဒါပညာရှိသရောကောင်းနေတာပေါင်းနေဆက်ဆံရပါလို့လေအဲဒါကြောင့်ဘုန်းကြီးတို့ဆုတောင်းမှာအဲဒါပဲကိုယ်သဘောကျရာပဲလုပ်ပေးထားတာအဲခြပေးစီစဉ်ပေးထားသူများသဘောမကြရင်တော့မတတ်နိုင်ဟမ်ကြရလားကြရတော့ဘောဆင်းရတာဘယ်သူကြိုက်တော့ဘယ်သူမှကြိုက်ချမ်းသာတာပဲကြိုက်တယ်မဟုတ်လားအဲချမ်းသာတာကြိုက်ရင်လူမိုက်နဲ့ပေါင်းမလားသူတော်ကောင်းနဲ့ပေါင်းမလားအဲအဲ့ဒါဘောသိရဲ့ကြီးတာပဲဒီတော့သူတော်ကောင်းနဲ့ပေါင်းသင်ဆက်ဆံရမယ်သူတော်ကောင်းစကားနာကြရမယ်သူတော်ကောင်းပြောတဲ့စကားနှစ်သက်နိုင်တဲ့အသိဉာဏ်ရှိရမယ်ဒီတော့သူတော်ကောင်းဆိုတာဘယ်လိုပုဂ္ဂိုလ်လဲလို့ဆိုတော့မြတ်စွာဘုရားကသူတော်ကောင်းလက္ခဏာ၃ပါးသူယုံမှာလက္ခဏာ၃ပါးဟောကြားထားတာသူတော်ကောင်းလက္ခဏာသုံးပါးကသူတော်ကောင်းဆိုတာသူစိန်တိတစိန်တိအစိန်တိအပြည့်ကင်းတဲ့ကောင်းတဲ့အကျံစီကိုသာကြံစီတယ်လေမနောကပြောတာစိန်နဲ့ကြံတွဲကြံစီပြီဆိုလို့ရှိရင်အပြည့်ကင်းတာပဲသူကြံစီတယ်တဲ့အပြည့်မကင်းတာမကြံစီဘူးသူတို့ဘာထိခိုက်မှမကြံဘူးမိမိထိခိုက်မှလည်းမကြံဘူးဘယ်သူမှမထိခိုက်ပဲအားလုံးကိုကောင်းကျိုးချမ်းသာရစေမယ့်အကျံအစီမျိုးသာကျန်စီတယ်။သူစိတ်တိတာစိတ်တိအပြစ်ကင်းသောကောင်းသောအကျံအစီကိုသာကျန်စီလေရှိ၏။ဒါလက္ခဏာတစ်ပါး။နောက်သူဘာတိတာဘာတိအပြစ်ကင်းသောကောင်းသောစကားကိုသာပြောဆိုလေရှိ၏။သူတော်ကောင်းကပြောလို့ရှိရဲ့အပြစ်ကင်းတဲ့စကားပဲပြောတယ်တဲ့အပြစ်မကင်းတဲ့စကားတွေမပြောဘူးတဲ့အပြစ်မကင်းမှုဆိုတာမိမိရင်လည်းထိပါနစ်နာစေတယ်သူဘာဝရင်လည်းထိပါနစ်နာစေတယ်ဒါမှမဟုတ်နှုတ်ဦးလုံးကိုထိပါနစ်နာစေတယ်ဆိုတဲ့အပြောအဲ့လိုထိပါနစ်နာစေတယ်ဆိုလို့ရှိရင်ဒါအပြစ်ရှိတယ်ဒါကြောင့်ဘယ်သူမှမထိပ်ပါမနစ်နာသေးတဲ့အပြစ်ကင်းတဲ့စကားကိုပဲသူတော်ကောင်းပြောတယ်သူပါတိတပါတိနာသူကတကာမကာရီအပြစ်ကင်းတဲ့ကောင်းတဲ့အလုပ်ကိုပဲလုပ်လေရှိတယ်
အပြစ်မကင်းတဲ့မကောင်းတဲ့အလုပ်ကိုလုပ်လို့မရှိဘူးကိုထိမဲ့အလုပ်လည်းမလုပ်ဘူးသူတို့ဘာထိပါထိပါနဲ့နာမဲ့အလုပ်လည်းမလုပ်ဘူးအဲ့ဒီအလုပ်တွေကအပြစ်ရှိတယ်ဒါကြောင့်အဲ့ဒါတွေကိုမလုပ်ဘူးအဲ့ဒါလည်းသူတော်ကောင်းရဲ့လက္ခဏာတစ်ပါးပဲတဲ့သုံးပါအပြစ်ကင်းတာကောင်းတာကစားကြံစည်တွေးတောလေးရှိတယ်အပြစ်ကင်းတဲ့ကောင်းတဲ့စကားကိုပဲပြောဆိုလို့ရှိတယ်။အပြစ်ကင်းတဲ့ကောင်းတဲ့အလုပ်ကိုပဲပြုလုပ်လို့ရှိတယ်။အဲ့ဒီအင်္ဂါ၃ပါးနဲ့ညီရဲသူတော်ကောင်းလို့မှတ်ပြော။ကိုကိုကိုလည်းအဲ့ဒါပြန်စဉ်းစားရမှာ။ငါသူတော်ကောင်းလားသူယုတ်လားလို့မကောင်းတာတွေကြံသေးနေရဲ့ငါပါလဲသူယုတ်မှာပဲ။အပြစ်မကင်းတာတွေပြောနေငါပါလဲသူယုံမှာပဲအပြင်မကင်းတာတွေလုံနေရင်ငါပါလဲသူယုံမှာပဲအဲတော့ကိုကိုကိုကစစ်ဖို့မလိုဘူးလားမလိုပါဘူးခင်ဗျာအဲကိုကိုကိုစစ်ဖို့လို့ပိုးလို့တာပေါ့မဟုတ်လားကိုစိတ်ထားကိုနှုတ်ပြောကိုအလုပ်ကောင်းမှသူများကိုလည်းပဲကောင်းတဲ့စိတ်ထားကောင်းတဲ့ပြောကောင်းတဲ့အလုပ်လုပ်တာကိုတွေ့ခြင်းမဲလောက်အောင်တိုက်တွန်းခြင်းပဲဒီလိုမဟုတ်လားအဲတော့သူတော်ကောင်းလက္ခဏာ၃ပါးကဘာတွေလဲဟုတ်လားအဲဒါမြတ်စွာဘုရားကသူယုတ်မှလက္ခဏာလဲပဲသုံးမမိမ့်နဲ့လေဒါကတော့လွယ်လွယ်ပဲသူတော်ကောင်းလက္ခဏာသုံးမပြောမြန်လှန်လိုက်ရင်သူရောမလက္ခဏာဖြစ်သွားတာပဲအဲ့ဒီတိုင်းမမြတ်စွာဘုရားမိမ့်ပါတယ်သူရောမလက္ခဏာကဒုစိန်တိတာစိန်တိတဲ့ဒုဗ္ဗာတိတာဘာတိတဲ့ဒုက္ကတကမ္မကာရီဒုဆိုတာမကောင်းတာအပြစ်မကင်းတာသူဆိုတာကောင်းတာအပြစ်ကင်းတာဒါကြောင့်ဒုစိန်တိတစိန်တိကောင်းတဲ့မကောင်းတဲ့အပြစ်မကင်းတဲ့အကြံတွေးပဲသူယုံမှာအကြံတွေးလေးရှိတယ်ထို့အတူပဲဒုဗ္ဗာတိတဘာသိအပြစ်မကင်းတဲ့အကျိုးမဲ့မဲ့စကားကိုပဲမိမိသူဘာနှုတ်သားတူထိပါနဲ့နာစေမဲ့စကားကိုပဲပြောလို့ရှိတယ်တဲ့အပြစ်ရှိတဲ့စကားအပြစ်ကင်းတဲ့စကားမပြောဘူးဒုက္ကတကမ္မကာရီအပြစ်မကင်းတဲ့အလုပ်မိမိသူတစ်ပါးနှစ်ဦးသာထိပါးနေနာစေတဲ့အလုပ်ကိုပဲလုပ်လို့ရှိတယ်ဒုက္ကတကမ္မကာရီအဲဒါသူယုံမှလက္ခဏာကအဲ့ဒီလုံးမှပဲတဲ့အပြစ်မကင်းတဲ့မကင်းတဲ့အနေပဲကြံသိတွေ့တော့တယ်အပြစ်မကင်းတဲ့စကားတွေပဲပြောတယ်အပြစ်မကင်းတဲ့အလုပ်တွေပဲလုပ်တယ်ဆိုရင်ဒါသူယုံမှလက္ခဏာသုံးပါပဲဒီသုံးပါးနဲ့ပြည့်စုံသူယုံမှဖြစ်ပြီအဲတော့သူတော်ကောင်းနဲ့သူယုံမှခွဲခြားတတ်ပြီလားသူတော်ကောင်းကဘယ်လိုသဘောရှိတယ်သူယုံမှကဘယ်လိုသဘောရှိတယ်စဉ်းစားကြည့်ပေါ့အပြစ်ကင်းတဲ့အကြံအတွေ့အကြံတွေးနေရပြီဆိုတဲ့ကကုသိုလ်ကြီးပဲမဟုတ်ဘူးလားအဲဒါလို့ဆိုလို့ရှင်စိတ်ကဖြူစင်းပြီးတော့ကြီးမနေဘူးလားအဲတော့မချမ်းသာဘူးလားအဲစိတ်နဲ့ကြံတွေးရုံမျှနဲ့ချမ်းသာတာသတော်ကောင်းစိတ်ထားကလေဟုတ်ကဲ့လားအနှုတ်ကလည်းပဲသူတော်ကောင်းစကားအကျိုးရှိတဲ့စကားပြောပြီဆိုလို့ရှိရင်တော့ကုသိုလ်ပဲမဟုတ်လားအဲ့ဒီကုသိုလ်ပြောမိရင်ပြောနေတုန်းလေစိတ်ကပြူစင်ပြီးချီလင်းချမ်းသာနေတယ်ပြောပြီးတဲ့စကားပြန်စဉ်းစားမိလေကိုကကောင်းတဲ့စကားတွေပဲပြောပြီးတော့ဝမ်းသာတယ်မဟုတ်ပေဘူးလားအဲ့တော့မချမ်းသာဘူးလားချမ်းသာတယ်အဲအလောက်ကြတော့ပို့ပြီးတော့သေချာသွားတာပေါ့အပြစ်မကင်းတဲ့အလုပ်တစ်ခုမှမလုပ်ဘူးအပြစ်ကင်းတဲ့ဒါနသီလဘာဝနာဝေယဝစအလုပ်တွေပဲလုပ်တယ်မ
မိမိရဲ့သမုဝေညောင်းမှာလည်းအတိကင်းတဲ့သမုဝေညောင်းမှာလှုပ်တယ်ဆိုလို့ရှိရင်ပြန်ပြီးကိုယ့်ကိုယ်ကိုစဉ်းစားလိုက်ရင်ကိုယ်ရောနှုတ်ရောစိတ်ရောဟာသုံးခုလုံးအတိကင်းနေတော့စင်ကြဲမနေဘူးလားအဲအတိကင်းစင်ကြဲနေတာတွေ့ရင်စိတ်ထဲပဲနေနေမလဲအဲဝမ်းသာပြီးတော့ချမ်းသာမနေဘူးလားဟုတ်ကဲ့လားဒါကြောင့်ဟိုဟာကြားဘူးလားဟဲ့ဘဝပေါင်းစုတောင်းအထုတွင်ကောင်းပြုကောင်းပြောကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင်းသုံး၍ကောင်းပြုဆိုတာအပြစ်ကင်းတာကိုလားပြုလို့လည်းရှိတာကောင်းပြောဆိုတာအပြစ်ကင်းတာကိုလားပြောလည်းရှိတာကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင်းသုံး၍ကအပြစ်ကင်းတဲ့အကြံတွေးကိုပဲကြံတွေးရရှိတယ်စိတ်ထဲမှာအပြစ်မကင်းတဲ့ဟာတွေဆိုတခုမှမဝင်စေဘူးဟုတ်ကဲ့လားအဲဒါစိတ်ဟာကြည်လင်းဖြူစင်းနေတာပေါ့အဲ့ဒီပုဂ္ဂိုလ်ဟာကိုယ်ရဲ့အပြုအပြောအလုပ်အကိုင်ကိုပြန်တွေးမိတိုင်းစိတ်ဆင်းရဲမနေဘူးလားဟမ်အဲဝမ်းသာပြီးတော့ချမ်းသာနေတာမဟုတ်လားတခြားမလုံးနဲ့အောင်ကိုယ့်ရဲ့ကိုမှုနှုတ်မှုစိတ်မှုပြန်တွဲနေတဲ့ကိုချမ်းသာနေတာ။ကောင်းပြုကောင်းပြောကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင်းသုံး၍သက်လုံးစင်ဖြူကိုယ်လည်းစင်ဖြူနှုတ်လည်းစင်ဖြူအကြံအတွေးစိတ်လည်းစင်ဖြူဟုတ်လား။ကိုယ်နှုတ်ဆုံးသုံးပါလုံးဖြူတယ်။ဖြူတယ်ဆိုတာအပြစ်ကင်းတာလားမကင်းတာ။ဒီကင်းတာကောင်းပြုကောင်းပြောကောင်းသဘောနှင့်ကောင်းသောနှလုံးတစ်ဖြောင်းသုံး၍သက်လုံးစင်ဖြူထိုသည့်သူကငါမူကောင်းမှုအစုစုကိုဆေးပြုခဲ့မိရတော်ပြီဟုငါကောင်းတာတွေဒီကင်းတာတွေပဲလောက်ခဲ့မိတယ်ငါဘဝအရာတော်တယ်ဟုတ်ဘူးလားမိမိပြုမူသန့်စင်ဖြူ၍ပြည့်မြူမနှောဤသဘောကိုတွေးတော်မိတိုင်းပီတိလိုင်းဖြင့်ကိုနှုတ်စိတ်သုံးပါလုံးဖြူစင်းနေတာကိုပြန်ပြီးတွေးမိတိုင်းတွေးမိတိုင်းစိတ်ထဲမှာဝမ်းသာလွန်းလို့ပီတိလိုင်းနေထားနေတယ်ဟုတ်လားပီတိလိုင်းဖြင့်ရှက်တိုင်းရည်လီချမ်းမြေကြည်၍ဒီဘဝမှာလည်းချမ်းသာတယ်နောက်နောက်ဘဝတွေမှာလည်းချမ်းသာတယ်ချမ်းမြေကြည်၍ဤသည်ဘဝနောင်ဘဝနှင်ဘဝဆက်ဆက်သံသာသဝေစိတ်လက်ကြည်သာရုပ်လန်းဖြာ၍ချမ်းသာကောင်းကျိုးဒီရေတိုးသို့ဖွံ့ဖြိုးကြည်ကြဲပွင့်လန်းကြွယ်သည်ထဲဝေနတ္ထံသံဘုဒ္ဓိယာဘူးလားຢາກໍຢາບູລະເຮົາກະລະກາຍສຸດມາອົງບົວປ້ອງສຸနတ်ပြည်မရောက်ချင်နေပါစေအမြဲတမ်းဝမ်းသာပြီးတော့ချမ်းသာနေလို့ရှိရင်ပဲတော်ပါပြီဟုတ်ကဲ့လားနတ်ပြည်မရောက်ချင်နေပါစေဒီတော့အဲ့လာရဲ့ပြောင်းမြန်သူမိုက်
လူမိုက်ရဲ့လက္ခဏာ၃ပါးနဲ့ပြည့်စုံလို့လူမိုက်ဖြစ်ပြီဆိုလို့ရှိရင်တော့ဘယ်အခါဖြစ်ဖြစ်အပြင်းမကင်းတာမကောင်းတာတွေပဲကြံတွေးလိုက်အပြင်းမကင်းတာမကောင်းတဲ့စကားပဲပြောလိုက်အပြင်းမကင်းတာမကောင်းတဲ့အလုပ်ပဲလုပ်လိုက်မယ်အဲ့ဒါလို့ဆိုလို့ရှိရင်တော့ဘာဖြစ်မလဲခင်ရဲ့ကျိုးဆိုးကျိုးကိုကြံတွေးနေတုန်းလဲခံစားနေရတာပဲပြောဆိုနေတုန်းလဲခံစားနေရတာပဲပြုလုပ်နေတုန်းလဲပဲခံစားနေရတာပဲဟုတ်လားအစအရာမဟုတ်တာကြံနေသူတို့ဘာထိခိုက်မှာထိခိုက်ဖို့ရတတ်ဖို့ပြတ်ဖို့ရခိုးဖို့တိုက်ဖို့ရဒါကြံသေးနေတယ်ဆိုအဲ့ဒီကြံစီကလေးကစိတ်ကဆင်းရဲနေပြီညှဉ်းနှွမ်းနေပြီဟုတ်ကဲ့လားအဲ့ဒီစကားပြောပို့ဆိုတဲ့အဲ့ဒီအလုပ်အပြင်းမကင်းတဲ့အဲ့ဒီအလုပ်တွေလှုပ်ပြီးဆိုလို့ရှိရင်ဒုက္ခရောက်ပြီမလှုပ်ခင်လှုပ်ဖို့ရစဉ်းစားကြံစည်တော့ကလည်းဒုက္ခရောက်လှုပ်ဆဲမှလည်းဒုက္ခရောက်လှုပ်ပြီးသွားပြန်လို့အဲ့ဒီဒုက္ခအဲ့ဒီအလုပ်ကြောင့်ရရှိတဲ့အကျိုးတရားအဲ့ဒီအကျိုးတရားကလည်းပဲဒုက္ခအကျိုးတရားပဲအဲ့တော့တခါအဲ့ဒါကိုပဲကိုယ့်ဟာကိုပြန်ပြီးတွေးမိတယ်ဆိုလို့ရှိရင်စိတ်ကကြည်လင်မလားညှဉ်းနှွမ်းနေမလားညှဉ်းနှွမ်းနေမယ်ညှဉ်းနှွမ်းပြီဆိုရင်တော့ဆင်းရဲမလားချမ်းသာမလားချမ်းသာပါဘုရားဟုတ်ကဲ့လားဘဝစုစုသံသာထုတွင်အပြုအပြောသဘောမဖြူထိုးသည့်သူကအဲ့ဒါဘာပြောတာတော့မကောင်းတာကိုပဲကြံတွေးတယ်မကောင်းတဲ့စကားပဲပြောတယ်မကောင်းတဲ့အလုပ်ပဲလုပ်တယ်အဲ့လိုဆိုတော့အဲ့ဒီအပြောအဲ့ဒီအကြံတွေးအလုပ်ကဖြူစင်သလားညှဉ်းနှွမ်းသလားညှဉ်းနှွမ်းတယ်အဲ့ဒါကြောင့်မလို့အပြုအပြောသဘောမဖြူထိုသည့်သူကငါမူမကောင်းမှုအပေါင်းကိုရင်ညောင်းကြစီပြုမိပြီမှာမှားခဲ့သွားဘူးပြန်တွေးမိတိုင်းမဟုတ်တာတွေကြံစီတွေးတော်ပြောဆိုပြုလုပ်ဖက်ခဲ့မိတာကြံစီစဉ်းစားမိနေတယ်စဉ်းစားမိနေတယ်ဆိုတော့အဲ့ဒီစဉ်းစားတဲ့စိတ်ကောက်ကိုကြည်လင်မလားညှဉ်းနှွမ်းမလားညှဉ်းနှွမ်းမယ်အဲ့ဒါလို့ဆိုလို့ရှိရင်ချမ်းသာမလားဆင်းရဲမလားပြန်တွေးပြုံနဲ့ကိုဆင်းရဲတာတော့လှုပ်နေပြောနေတော့မပြောနဲ့တော့เนาะအပြုအပြောသဘောမဖြူထိုးသည့်သူကငါမူမကောင်းမှုအပေါင်းကိုရင်ညောင်းကြစီပြုမိပြီးမှမှားခဲ့စွာဟုကိုဟာကိုပြုပြစ်တောင်းသူဤကိုပြုခဲ့တဲ့သဲတောင်းသူနဲ့သက်သာသူတို့မြကြီးမားလာတဲ့အပြစ်တွေကိုပြန်စဉ်းစားမိတယ်။ပင်လယ်ကမ်းသတ်ကသဲလက်တစ်ခုဆိုလို့ရှိရင်သဲပဲနှစ်ပွင့်ရှိတော့အဲအဲ့တော့သူ့အပြစ်ကကိုသူလုပ်ခဲ့တဲ့အပြစ်တွေကရောမရင်နိုင်မတွေ့နိုင်ဘူး။ပြစ်ဆောင်သူဤညစ်ကြူဖြစ်တော့အိုးမလုံကအုံပွင့်ရာဆိုပမာလို့ရန်ဖယံကပြန်မစဉ်းစားမိဘူးလားအဲစဉ်းစားမိပြီဆိုလို့ကျင်းတော့ချမ်းသာနေမလားဆင်းရဲနေမလားအိုးမလုံတော့အော်အော်ပွင့်သွားတာဟုတ်ကဲ့လားအိုးမလုံကအော်အော်ပွင့်ညာသုပမာလို့မသာနှလုံးမရွှင်ပြုံးနိုင်တော့ကလိုင်းလျက်သဲဆိုင်ကြွေမြညှိုးခွေလျက်၍စိတ်ကမလန်းယုံယိုးနွမ်းလျက်ပင်မန်းကြီးရှားအောင်လန်းသွားသည်လေးပါအပေဖြောင်းဖြောင်းသည်နောက်ဆုံးတော့အဲ့ဒီရောက်သွားတာပဲဟုတ်ကဲ့လားကြောက်စရာမကောင်းဘူးလားအဲ့ဒီမရောက်ခင်မှာပြန်တွေးမိတဲ့ကိုယ်အလုပ်ကိုယ်ပြောကိုယ်အကြံတွေးကိုမကောင်းတာကြံတွေးမိပြောမိလုံးမိတယ်ဆိုကြတဲ့ကစိတ်ကညင်နွမ်းနေပြီဒီညင်နွမ်းကလေးကဆင်းရဲမနေဘူးလားအဲ့ဒီကလေးကကိုနည်းနည်းတဲ့ဆင်းရဲကြီးမဟုတ်ဘူးဟုတ်ကဲ့လားအဲဟိုမရောက်နဲ့ဟိုဒီမားကတော့တော်ဆင်းရဲနေပြီ gain ဆိုကြသမ်းမဘဝစုစုဘဝစုစုသာသာ
တခေဒီဂုံတော်ပြည့်ယူတဲ့စာအုပ်ဘာကြောင့်ထဲထားအဖြူပေါ်အမဲထင်အောင်ထဲထားတာပါလေဘာကြောင့်ထဲထားယောဂီတွေရောဒီဆောင်မှုတွေ့သမျှဖတ်သမျှလူတွေရောစိတ်ထဲမှာစိတ်ကောင်းနှလုံးကောင်းဝင်ပြီးတော့တို့များစိတ်ကောင်းနှလုံးကောင်းထားမှချမ်းသာမှာပဲလို့သဘောပေါက်ပြီးတော့စိတ်ကောင်းနှလုံးကောင်းနေကြည့်ဖြစ်စေခြင်းလို့မဟုတ်လားအဲ့တော့စိတ်ကောင်းနှလုံးကောင်းအပြောကောင်းအဆိုကောင်းအလုပ်ကောင်းနေဖြစ်ကြပြီဆိုတော့ချမ်းသာသလားဆင်းရဲသလားအဲ့ဒီတော့ချမ်းသာစေခြင်းလို့ပေါ့မဟုတ်လားချမ်းသာစေခြင်းလို့ဘုန်းကြီးတော်ဒီသဘောကကိုရင်18နှစ်သားကလေးကအဲ့ဒီသဘောညာနဲ့သက်ဝင်ပြီးတော့သဘောပေါက်ပြီးဒီအတိုင်းကြင်ကြံနေထိုင်ခဲ့တာပဲတခါမှသူတစ်ပါးကိုပျက်စီးစေလိုတဲ့စိတ်အကြံစီမျိုးသူတစ်ပါးကိုနစ်နာစေလိုတဲ့အပြောအဆိုမျိုးပြောမိဆိုမိတာမမှတ်မိဘူးလောက်တာဆိုတော့ဝေးရောအဲ့ဒါကြောင့်ကိုအပြောအဆိုအလုံးအကင်အကြံတွေးပြန်စဉ်းစားလိုက်တိုင်းအပြစ်ကင်းတာတွေ့ရတဲ့အခါကျတော့ဘာဖြစ်တော့အဲ့ဒါကြောင့်ဘုန်းကြီးကစကားဆက်မိရင်ပြောတယ်ဘုန်းကြီးတော့စိတ်မချမ်းသာတာတခါမှမမှတ်မိခဲ့ဘူးလို့မချမ်းသာဘူးဆိုစိတ်ကစတာမဟုတ်လားအဲစိတ်မချမ်းသာတာတခါမှမှန်မိခဲ့ဘူးလို့ဟုတ်လဲဟုတ်တယ်အခုချိန်ဒီအဲ့ဒါအပြင်မှာဒါကယောနိသောမနတိကာရလဲဘုန်းကြီးကလက်ကင်ထားတယ်ယောနိသောမနတိကာရအဲ့ဒီငယ်ငယ်ကလေးရပဲအရာရာကိုအကောင်းမြင်ဘက်ကကြည့်တင်းတင်းအောင်နှလုံးသွင်းတယ်အစဉ်ပြေအောင်နှလုံးသွင်းအဲ့တော့မချမ်းသာဘူးဆိုတာမရှိဘူးပေါ့ဒါပေမဲ့ဒေါသဆိုတာကတော့ယံဖယံကဒေါသဖြစ်เสียအာယုန်နဲ့တွေ့ရင်တော့ထစ်ကနေတော့ဖြစ်လိုက်တာပဲဒါပေမဲ့တတိနဲ့အုံနိုင်တယ်လေဒီနေ့ငါဟာဒေါသဖြစ်ပြီလို့တတိနဲ့အုံနိုင်တယ်ဂိုင်းဒေါသဘာလို့ဖြစ်တာတော့အနာကမဖြစ်သေးလို့ဒေါသဖြစ်တာဟုတ်ဘူးလားအနာဂတ်မှာဖြစ်စီပဲဒေါသဖြစ်စရာအာယုံကြီးတော့ဖြစ်မှာပဲเนาะအဲ့ဒါလွန်လွန်ကဲကဲမဖြစ်အောင် break အုပ်နိုင်မှုအရေးကြီးတာပေါ့ဟုတ်ကဲ့လားအဲ break ကတော့ခုနပြောတဲ့ယောနိသမနသီကာရပဲအဲ့ဒါနဲ့ break အုပ်နိုင်ဒေါသကတော့အနာဂတ်ကြမှာကင်းတာ哦အနာဂတ်မှာဟုတ်သေးရင်တော့အနေနဲ့အများဖြစ်တယ်သောတာပန်သကရာဂံဖြစ်အရိယာဖြစ်ပြီဆိုလို့ကြီးရင်တော့ကြီးမားတဲ့ဒေါသတော့မဖြစ်ဘူးပေါ့လေအပယ်ကြနိုင်လောက်အောင်ဒေါသတော့မဖြစ်ဘူးပေါ့သို့သောမပယ်နိုင်သေးလို့ဖြစ်တဲ့ဒေါသကတော့ဖြစ်တာအဲ့ဒါကြောင့်ဆောင်ဘုတ်ကဒီဆောင်ဘုတ်ကဒီဂုံတော်ဘုရားရှိခိုးတဲ့ထည့်ထားတာဒီဆောင်ဘုတ်ဟာဘုန်းကြီး18နှစ်သားကရေးတဲ့ဆောင်ဘုတ်ကိုရဲ့အဲ့ဒီတုန်းကဓမ္မပဒပ
ါဠိတော်အထက္ကဆာဆရာစီတဲ့ရဝတ္ထုကြောင့်နဲ့တော့ကတဲ့ရတော့အဲ့ဒါဝတ္ထုကြောင့်ဟိုဖယ်ထားလိုက်အောင်ဒီအခုပါဠိတော်စကားလေးတက်တက်တဲ့ပဲစိတ်ထဲမှာသိသဘောကြသက်ဝင်သွားတယ်ဝတ္ထုကြောင့်နဲ့ကတ်လိုက်တဲ့အခါကျဘိုးသက်ဝင်သွားတယ်အဲ့ဒါနဲ့ပဲဆရာစီကစာတက်ပြီးပြန်တဲ့အခါကျတော့ဒီဆောင်မှုရေးလိုက်တာအဲရေးလိုက်တော့အဲ့ဒီဆောင်မှုကဒီချိန်ထိတီးလာတယ်ပျောက်မသွားဘာကြောင့်လဲမင်္ဂလာမဟုတ်လားအဲ့တော့ဘာအကျိုးရှိလဲဆိုတော့ကိုယ်လည်းပဲကိုယ်တိုင်းလည်းပဲဒီဆောင်မှုကိုပြန်ပြန်တွေးမိယွတ်မိရင်တတိမဖြစ်ဘူးလားအဲမကောင်းတာမလုပ်နဲ့ကောင်းတာလုပ်မကောင်းတာမပြောနဲ့ကောင်းတာပြောမကောင်းတာမကြံမတွေးနဲ့ကောင်းတာကြံတွေးအဲ့ဒီသတိဖြစ်တယ်ဒါကြောင့်မလို့မကြခဏလဲစိတ်ထဲမှာဒီဆောင်မှုကပေါ်တယ်နှုတ်ကမရွတ်ပေမဲ့စိတ်ထဲမှာကိုယ်နှစ်ခုလုံးပြန်ဆိုသားမှာဒီတော့အဲ့ဒီကောင်းတာကြံတွေးအပြစ်ကင်းတာကြံတွေးအပြစ်ကင်းတာပြောအပြစ်ကင်းတာလုပ်တယ်ဆိုတော့အဲ့ဒါလို့လုပ်ရင်တော့အဲ့ဒီပုဂ္ဂိုလ်ကိုဘာလို့ခေါ်ရဟုတ်ကဲ့လားအဲ့တော့အဲ့ဒီသူတော်ကောင်းမှာဘလို့အရေးသွေးတွေရှိတယ်ဆိုတာကိုယ်ကသိအောင်မှာဟုတ်တယ်မလားအရည်သွေးသူတော်ကောင်းရဲ့အရည်သွေးခုနှစ်မျိုးတဲ့နံပါတ်1ကတတ္တာတတ္တာဆိုတာဖရာတရားသံဃာယရဏသုံးပါးကံကံရဲ့အကျိုးတရားကိုယုံကြည်တာအဲ့ဒါတတ္တာသူတော်ကောင်းကဖရာလည်းယုံကြည်တယ်တရားလည်းယုံကြည်တယ်သံဃာလည်းယုံကြည်တယ်ကောင်းတာလုပ်ရင်ကောင်းကျိုးရတယ်ဆိုးတာလုပ်ရင်ဆိုးကျိုးရတယ်လို့ကံကံရဲ့အကျိုးလည်းယုံကြည်တယ်အဲ့ဒါသူတော်ကောင်းရဲ့အရေးအတွေးတစ်မျိုးပဲတတ္တာခေါ်တယ် Now သတိဆိုတာအရာရာမှသတိရှိတာပေါ့မကောင်းတာပြောမယ့်ကြံရင်လည်းပဲအာငါဟာမကောင်းတာပြောတော့မှကိုယ်သတိဖြစ်တယ်ကောင်းတာပြောမယ်ကြံရင်ငါဟာကောင်းတာပြောတော့မှာကိုအစရှိသည်ဖြင့်အရာရာမှာသတိရှိတယ်အဲ့ဒါသတ္တသတိ
Now, ဟိရိမကောင်းမှုပြုလို့ပြောဆိုကြံတွေးရမှာရှက်တာရှက်တဲ့စိတ်အဲ့ဒါဟိရိမကောင်းမှုပြောဆိုပြုလို့ကြံတွေးရမှာရှက်တဲ့စိတ်ဟိရိနောက်တစ်ခုကမကောင်းမှုပြုလို့ရမှာပြောဆိုကြံတွေးရမှာကြောက်တဲ့ဩဒပကြောက်တယ်ဆိုတာဒီမကောင်းတာကြံတွေးမိရင်ဆင်းရဲမှာပဲလို့အဲ့ဒီဆင်းရဲကိုကြောက်တယ်ဒီမကောင်းတဲ့အပြစ်မကင်းတဲ့စကားပြောလိုက်ရင်ဆင်းရဲမှာပဲလို့ပြီးတော့အဲ့ဒီဆင်းရဲကိုကြောက်တယ်ဒီမကောင်းတဲ့အလုပ်လုပ်ရင်တော့သူ့ကြောင့်မကောင်းကျိုးရမှာပဲဆိုပြီးအဲ့ဒီမကောင်းကျိုးရမှာကိုကြောက်တယ်အဲ့ဒါကိုဩဒပခေါ်တယ်အဲကြောင့်မကောင်းမှုပြုလို့ရမှာကြောက်တာအဲ့ဒါလေသူတော်ကောင်းရဲ့အကြီးသွေးပဲမကောင်းမှုပြုလို့မှရှက်တယ်မကောင်းမှုပြုလို့မှကြောက်တယ်အဲ့ဒါဒီနေရာမှာနည်းနည်းတစ်ချက်ကလေးစဉ်းစားကြည့်ပါလားတစ်ချက်ကလေးအများကြီးမစဉ်းစားနဲ့လူတိုင်းဟာမကောင်းမှုပြုလို့မှရှက်မကောင်းမှုပြုလို့မှကြောက်ပြီဆိုရင်လူတိုင်းဟာဘာပဲလုပ်မလဲအဲ့ဒါလို့ဆိုလို့ရှိရင်တူတူထိပါနေတာပါဘူးမလားအဲ့ဒါလို့ဆိုရင်ကမ္ဘာလောကကြီးဘာဖြစ်မလဲအဲ့တော့ဒီဟိရိနဲ့ဩတ္တပလောကချမ်းသာရေးတရားမဟုတ်ဘူးလားလောကချမ်းသာရေးတရားအဲ့ဒါကိုမြတ်စွာဘုရားကပါဠိလိုလောကပါလာလို့အဲ့လိုသုံးတယ်လောကကိုဆွန့်ရှောက်တဲ့တရားဒီနေ့သာဥတ္တုံရတယ်သာဥပြုစုတဲ့ပုဂ္ဂိုလ်ကအလူခံလို့လာလို့တော့ပြုစုတဲ့ပုဂ္ဂိုလ်ကချင့်နိုင်စိတ်ပညာလို့ခေါ်ရင်နာမည်ခံတဲ့ဘုံမူကြီးချင့်နိုင်သူကရှေးကဘုံမူငယ်ငယ်ဘဝတုန်းကဒီမှာလာပြီးတော့ရံဖို့ပြီးတရားတော်တော်ကြာကြာအထောက်ဖို့သွားတယ်အဲတော့သူကလူလိမ္မာဖြစ်နေတယ်သူကတော့အခုတော့နေပြည်တော်မှာတောင်းကြနေပါလေသူတို့ပဲတယောက်နှမ်းပြီးတော့တယ်လီဖုန်းနဲ့ကြောင်းကြတယ်အေးအဲ့ဒီစာအုပ်ကိုဆရာတော်ကိုကိုယ်တိုင်သွားကတ်လို့ဆိုတော့လာကတ်တယ်ဒီနေ့သုံးမစားခင်ဆွမ်းစားနေတော့လေးပါရစာအုပ်နာမည်က60အရွယ်တဲ့60အရွယ်တဲ့နာမည်ကအသက်ကြီးလာတဲ့ပုဂ္ဂိုလ်များရဲ့အတွေ့အကြုံအသည့်အမြင်တွေစုပေါင်းပြီးတော့သူကစာအုပ်ထုတ်တာဇာယေဆရာတွေလည်းပါတယ်ဘုန်းကြီးတွေတဲကလည်းပါတယ်ဘုန်းကြီးတွေတဲကဆရာတော်ဥဒ္ဓမသာရကတစ်ကပါတယ်ဘုန်းကြီးကနှစ်ပါတယ်နောက်သုံးကဥညာနေဒရပါတယ်လေးကယောယောဆရာတော်ပါတယ်ငါကဓမ္မပိဋိဆရာတော်တဲ့အဲဒီဆရာတော်တွေရဲ့စာပါတယ်အဲ့တော့ဘုန်းကြီးစာရဲစာကတော့သူပါထုတ်ပြီးထည့်ထားတယ်ဆိုတော့အခွန်းကလောကချမ်းသာရေးတရားကိုသူထည့်ထားတယ်အဲဒီလောကချမ်းသာရေးတရားဘုန်းကြီးတို့ဒီမှာတော့အရင်ကစာရွက်ကလေးတွေနဲ့လဲမနေ့ကလာပြီးခဲ့တဲ့ကြာငါလာနှစ်သိမင်္ဂလာတောင်းလွှာအနေနဲ့ဝေဘူးပါတယ်အဲ့ဒီထဲကနေပြီးသူထည့်ထားတာလောကချမ်းသာတရားဆိုတာဒီဟိရိနဲ့ဩတ္တပပါပဲဒါပဲဟိရိနဲ့ဩတ္တပပဲအဲသူစာတော်တော်ကြီးတိုက်ဖတ်တိုက်ပါတယ်ယောဂီတယောက်ကတော့ပြောတယ်ဒီစာတော်တော်ရောင်းရပါတယ်ခင်ဗျာတဲ့လူတွေဖတ်များကြတယ်လေအဲ့လိုယောဂီတယောက်ကပြောတယ်အဲအခုပြောတဲ့ဟိရိဩတ္တပမကောင်းတာပြုလို့မှရှက်တဲ့စိတ်ကြောက်တဲ့စိတ်ဟာသူတော်ကောင်းရဲ့အရေးသွေးပဲဆိုတာအဲ့ဒီဟာညည်းထားတာပဲဟုတ်ဆရာကလေးတွေများကြံလားမသိပါဘူးကြံရလည်းပဲဘုန်းကြီးတို့ပြိသတ်တော်မေးကြည့်ပြီးဝေရအောင်မယ်အဲအဲ့ဒီစာအုပ်ထဲမှာတော့ပါပါတယ်ဒီစာအုပ်ရထားလို့ရှင်တော့လည်းတခြားဟာတွေလည်းသိရတော့ပေါ့လေလောကချမ်းသာရေးတရားဆိုပြီးတော့ပဲသူကခေါင်းစဉ်တတ်ထားပါတယ်
ဒီတော့အရှက်အကြောက်ရှိတဲ့ပုဂ္ဂိုလ်ဟာမကောင်းတာကြံသည်ဥုံမလားမကောင်းတဲ့အပြစ်မကင်းတဲ့စကားကိုပြောဥုံမလားအဲမကောင်းတဲ့အလုပ်အပြစ်မကင်းတဲ့အလုပ်ကိုလုပ်ဥုံမလားမလုပ်တော့ဘူးဆိုတော့သူဟာသူစိန်တိတာစိန်တိသူဘာတိတာဘာတိဒုက္ကတကမ္မဂါရီဆိုတဲ့မြတ်စွာဘုရားမိတ်ကြတဲ့သူတော်ကောင်းလက္ခဏာသုံးပါးနဲ့မကိုက်နိုင်ဘူးလားမကိုက်နိုင်ပါဘူးအဲဒါချမ်းသာမလားဆင်းရဲမလားချမ်းသာပါဘုရားချမ်းသာတယ်ချမ်းသာတယ်ဒီတော့အဲ့ဒီအရေးသွေးနှမျိုးကဒီအရေးသွေးနှမျိုးရှိရမယ်တော်တော်ကိုချမ်းသာဖို့လုံလောက်နေပြီမကောင်းတာအပြစ်မကင်းတာမကင်းတာကြံတွေးရမှကြောက်တယ်မကြံတွေးဘူးမကောင်းတာအပြစ်မကင်းတာပြောရမှကြောက်တယ်ရှက်တယ်မပြောဘူးမကောင်းတာအပြစ်မကင်းတာလုပ်ရမှကြောက်တယ်ရှက်တယ်မလုပ်ဟိရိနဲ့ဝတ္တပအဲ့တော့လောကမှာအရှက်အကြောက်ရှိရင်သူတော်ကောင်းပေါ့ဘောလားအရှက်အကြောက်မရှိရင်ပြေမှာပေါ့အဲ့ဒါအရှက်ကြောင့်မရှိတိုင်းထင်တိုင်းရမ်းပြီးကြံတွေးထင်တိုင်းရမ်းပြောထင်တိုင်းရမ်းလှုပ်နေပြီဆိုရင်တော့ဩသူကဘူးပေါ်သလိုပေါ်နေပြီပါကြီးလေပြေမှာကြီးပေါင်းသင်ဆက်ဆံရမယ့်ပုဂ္ဂိုလ်ကြီးပေါ့ဟမ်ဘယ်လိုလဲဝေးဝေးကကျောင်းမှာဟုတ်ကဲ့လားဝေးကဆောင်မှာဟိုလောကနေတိမှာဥจุရှိတဲ့တတ္တဝါကိုတဲ့သူကကိုယ်မတိုင်မခိုက်ဘေးရမထီအောင်အဲ့ဒါအတောင်အလံတရားကနေရှောင်ရမယ်တဲ့အဲသူရုပ်မှာကြတော့တဲ့အလံတရားကနေရှောင်လို့မရဘူးတဲ့ဘလောက်ဝေးကရှောင်ရမယ်ဆိုတရားတကြီးမှနေပြီးရှောင်ရမယ်တဲ့သူရောက်มาနေတယ်အရမနေနဲ့အဲတခြားအရမနေတယ်လောကနေတရားဆိုတာလေအဲ့ဒါလေဘုန်းကြီးတို့ငငယ်ကြောင်းသားတင်ရတော်တော်ဟုတ်တာပဲဒီမှာဒီတော့သတ္တာသတိဟိရိဝတ္တပနောက်ဘဟုတ္တအရာရာမှာအသိအမြင်ဘဟုတ္တရှိရမယ်အထူးသဖြင့်ကုသိုလ်လုပ်ငန်းတွေကောင်းတဲ့အရာတွေမှာအသိအမြင်ဘဟုတုတ္တရှိရမယ်။အဲ့ဒီအပြစ်ကင်းတဲ့ဘဟုတုတ္တဟာပညာရှိသတော်ကောင်းရဲ့လက္ခဏာအရည်သွေးပဲ။အပြစ်ကင်းတာတွေအသိအမြင်များတယ်။အပြစ်မကင်းတာတော့မဆိုလို့အပြစ်မကင်းတာသိတာမြင်တာတော့သူတော်ကောင်းရဲ့ဥစ္စာမဟုတ်ဘူးဘု து ဥစ္စာဖြစ်မလားဘယုံမရဲ့ဥစ္စာတတ္တာတတိဟိရိဝတ္တပဘဟုတုတ္တနောက်ဝီရိယအပြည့်ကင်းတဲ့လုံလဝီရိယရှိရမယ်အပြည့်ကင်းတာတွေပဲလုပ်တဲ့လုံလဝီရိယရှိရမယ်တတ္တာတတိဟိရိဝတ္တပဘဟုတုတ္တဝီရိယနောက်ပညာအသည့်အလိမ္မာပညာကစပြီးမဲ့ပညာဖို့ပညာအထိဟိုအဲ့ဒါသူတော်ကောင်းရဲ့အရေးတွေအသည့်အလိမ္မာပညာကစပြီးတော့ဝိပဿနာပညာမဲ့ပညာဖို့ပညာအားလုံးကိုသူတော်ကောင်းရဲ့အရေးတွေခေါ်တယ်အဲသူတော်မကောင်းရင်ဝိပဿနာပညာဖြစ်ပါမလားဖြစ်ပါမဲ့ပညာပင်ဖို့ပညာရောဖြစ်ပါမလားဖြစ်ပါအဲသူတော်ကောင်းမှပဲတရားအားထုတ်မှာဟုတ်ဟုတ်လားတရားအထုတ်မှပဲဒီပညာတွေကရမှာဆိုတော့အဲ့ဒီအသည့်အလိမ္မာအကောင်းအဆိုးအမှားအမှန်ခွဲခြားဝေဖန်တတ်တဲ့အသည့်အလိမ္မာပညာကစပြီးဝိပဿနာပညာမဲ့ပညာဖို့ပညာအထိဟာပညာဘသူအည်တွေးလဲအည်တွေးဟုတ်ကဲ့လားဘယ်နှခုရှိသွားတော့ဘာပါတော့ပြန်ပြောသားမှာသတ္တာဆိုတာဘာလို့
ယရနာသုံးတန်ကံကံဤအကျိုးကိုယုံကြည်တာတို့လို့ဆိုရင်ဟုတ်တယ်မဟုတ်လားယုံကြည်တာတတိကဘောအရာရာမှာတတိရှိတာဟိရိကဘောဩတ္တပါဘောဘောဟုတ်သူတာကဘောအပြစ်ကင်းတဲ့ဘောဟုတ်သူတာရှိရမယ်ဟုတ်ကဲ့လားအပြစ်ကင်းတဲ့ဘဟုသုတ္တအပြစ်ကင်းတဲ့ဘဟုသုတ္တအပြစ်မကင်းတဲ့ဘဟုသုတ္တဥပမာဖဲကောင်းကောင်းရိုက်ကြတယ်ဆိုရင်အပြစ်ကင်းတယ်လားမကင်းဘူးလားဟုတ်လားအဲ့ဒါသူတော်ကောင်းကအဲ့ဒါလေးလာထားရမလားအဲ့ဒါပြောရပေါ့ဒါကြောင့်အပြစ်ကင်းတဲ့ဘဟုသုတ္တအကြာမြင်ဘဟုသုတ္တနဲ့ပြည့်စုံရမယ်ဝီရိယအပြစ်ကင်းတဲ့အလုပ်တွေပဲကြိုးစားလုပ်ရမယ်ဟုတ်ကဲ့လားသတ္တသတိဟိရိဥဒ္ဒဘဘောဓုတဝိရိယပညာကရောအမှားအမှားအကောင်းအဆိုးခွဲခြားဝေဖန်သိတတ်တဲ့အသည့်အလိမ္မာပညာကစသည်ဝိပဿနာပညာမေဖို့ပညာဟုတ်ကဲ့လားအဲ့တော့သူတော်ကောင်းမှန်ရင်အဲ့ဒီအည်ရည်သွေးတွေနဲ့ပြည့်စုံရမယ်အဲ့တော့ကို့မှာဒီအည်ရည်သွေးတွေရှိပလားမရှိသေးဘူးဆိုငါဟာလူနေသေးတယ်လို့သဘောပေါက်ပေါ့ဟုတ်ဘူးလားဒီတော့နေစဉ်ဆိုးနေတဲ့ပညာရှိသူတော်ကောင်းတို့နှင့်သာပေါင်းသင်တွေ့ကြုံဆုံစီပေါင်းသင်ဆက်ဆံရ၍ပညာရှိသူတော်ကောင်းတို့ဟောပြောသောတရားမှန်စကားမှန်တို့ကိုနာခံမှတ်သားရသဖြင့်ပညာရှိသူတော်ကောင်းတို့ကြင့်ကြံနေထိုင်ကြသည့်အတိုင်းဆင်းရဲငြိမ်းချမ်းသူတော်ကောင်းတရားတို့ကိုကြင့်ကြံပွားများကြိုးစားအားထုတ်နိုင်ကြသဖြင့်ရှင်းသွားလားအဲ့ဒါပေါ့ဖရာအလောင်းသူတော်ကောင်းတို့တောင်းတဲ့ဆုခုနရွတ်ပြပြီဒီရံပတ္တိသူနေဒီရံဒီရေနာသဟသံဝတိဒီရေနံလာပသံလာပံတံကရေတံသရောစီဒါကိုဆောင်ဖို့လို့လင်္ကာရွတ်ဟိုဟိုရင်းဖြစ်လို့ရှိရင်လင်္ကာရေးပြီးတော့ဆူတောင်းရင်လည်းရပါလေဒါပေမဲ့အဲ့ဒီအခါကျတော့နည်းနည်းပေါ့လေသကပြေကျတော့လေးတယ်ဒါကြောင့်ဒီဟာကျတော့ဆောင်ဖို့မလုပ်တော့ဘူးဟုတ်ကဲ့လားအဲ့တော့တကပြေဆိုတော့တကပြေလည်းပဲအများကြာတော့ရွတ်တက်သွားတယ်ရွတ်တော့ရွတ်တိုင်းရွတ်တိုင်းရွတ်တိုင်းစိတ်ထဲနှလုံးထဲမှာထိတယ်သတိထားရွံ့ပေါ့လေအဲရလို့ပါးစပ်လှုပ်ပြီးတော့စိတ်ကဟိုရောက်တယောက်ဆိုရင်တော့မဖြစ်ဘူးပေါ့အဲ့ဒါကိုရွတ်တဲ့ဒါကိုရွတ်တဲ့ဆုတောင်းကိုကိုသဘောပေါက်ပြီးနောက်ကစင်ញံနှလုံးသွင်းပြီးလိုက်တယ်ဆိုလို့ရှိရင်အဲ့ဒါကိုသူတော်ကောင်းဖြစ်ခြင်းနဲ့စိတ်သူရောမှမဖြစ်ခြင်းနဲ့စိတ်အဲ့ဒီစိတ်တွေယောပါယောပါသွားပြီးတော့သူတော်ကောင်းဖြစ်အောင်ပဲကြိုးစားတာကများတော့ကုသိုလ်ပဲများတော့ကောင်းကျိုးချမ်းသာရတယ်ပေါ့ဟုတ်ကဲ့လား gain တော်လာပြီနော်ဒါပေတဲ့ပညာရှိသူတော်ကောင်းတို့ရဲ့အရေးအသွေးခန္ဓာမျိုးကဲရွတ်ဆမ်းပါအောင်နောက်တစ်ခါအဲ့ဒါနည်းနည်းဟိုအရိယာဥစ္စာခုနှစ်ဖြာနဲ့နည်းနည်းရောရတယ်နောက်ကြတော့ပြောပေးမယ်အခြေပြုဗုဒ္ဓဘာသာမှာတော့အဲ့ဒါခွဲခြားပြီးပေးထားပါတယ်။ဒါကိုသူတော်ကောင်းဥစ္စာခုနှစ်ဖြာလို့လည်းခေါ်တယ်နော်။ဒါကိုသူတော်ကောင်းတရားခုနှစ်ပါးလို့လည်းခေါ်တယ်နော်။ဘယ်လိုခေါ်လဲ။အခုဘုန်းကြီးကတော့ဘယ်လိုပြောတော့သူတော်ကောင်းရဲ့အရေးသွေးခုနှစ်မျိုးဟုတ်လားဒါကြောင့်ဘုန်းကြီးတို့ပြိဿဟာသူတော်ကောင်းတဲ့ကောင်းအောင်သ
ူတော်ကောင်းအရေးအသွေးခုနှစ်မျိုးနဲ့ပြည့်စုံတယ်ပြည့်စုံအောင်သူတော်ကောင်းတွေရဲ့လက္ခဏာဖြစ်တဲ့သူစိန်တိတစိန်တိသူပါတိတဘာတိသူကတကမ္မဂါရီဆိုတဲ့အတိုင်းအပိကိဏကြံတွေ့ပိကိဏပြောဆိုအပိကိဏကိုပဲပြုလုပ်ခြင်းအပြင်ကုသိုလ်တရားတိုးပွားစေပြီးတော့ကုသိုလ်တို့မှာအမြင့်ဆုံးအမြတ်ဆုံးဖြစ်တဲ့ဝိပဿနာသတိပဋ္ဌာန်ဝိပဿနာကုသိုလ်ကိုကြိုးစားပွားများအထောက်ကြခြင်းအပြင်ဝိပဿနာဉာဏ်နဲ့တသိနဲ့တသိရင့်ကျက်ပြီးမဲ့ညာဖူညာဖြင့်နိဗ္ဗာန်ဝင်ဝင်နိုင်ကြပါစေ